ညီမနံပါတ်ရောကျုပ်စင်ရမှာရှင့်ညီမရဲ့ဗိုလ်တင်နံပါတ်ကနံပါတ်5ဖြစ်ပါရှင့်ဟုတ်ကျွန်တော်နံပါတ်ရောနေလေးကျော်ပါခင်ဗျာကျွန်တော်ရဲ့ဗိုလ်တင်နံပါတ်ကတော့နံပါတ်9ဖြစ်ပါတယ်ခင်ဗျာဟုတ်ရေချင်းကုန်တန်တွေကတော့အတိုင်းမသိပါပဲဆိုတော့ဒီ top 11ที่ที่ပါဝင်ခဲ့တဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ်ရှင့်ဟုတ်ကျွန်တော်ထင်တာကတော့အတိုင်းသိပါပဲဘာလို့ကျွန်တော်ပါမယ်လို့တော့မပြောလင့်ခဲ့ဘူးနော်ခုတိုင်းတော့အကောင်းဆုံးတော့ကြိုးစားခဲ့တာပါနော်ဒါပေမဲ့တကယ်ကြွေးချယ်လိုက်တော့ကျွန်တော်ပါတယ်ဆိုတော့တကယ်လည်းအတိုင်းသိသွားတာပြီးပါတယ်ရွေးချယ်ပြီးရကြကြစီနဲ့ကျွန်တော်ဒီမှာအိုက်တော့ပြန်တစ်ခုလုံးနဲ့ကျွန်တော်ချက်ခင်ကြတဲ
ညီမတို့ပေါ့နော်ဒီပြိုင်ပွဲတောက်လျှောက်ကိုပေါ့ဒီ week time မှာအကောင်းဆုံးပေါ့နော်ဟိုမတူတဲ့ team တွေနဲ့တိုင်နေချပေးရဲ့တချင်းတွေမျိုးစားတွေကိုရှင်ပြန်ရမှာဖြစ်တဲ့အတွက်ပေါ့နော်ညီမတို့ပြိုင်ပွဲဝင်တွေအတက်နိုင်ဆုံးအကောင်းဆုံးပေါ့နော်ကြိုးစားပြင်ဆင်ပြီးရောရှင်ပြန်သွားပါမယ်ရှင်ဟုတ်အာ မြန်မာအိုက်ဒေါ်ကိုကြအရန်ကြိုက်တယ်အရန်ကြိုက်တယ်ဆိုတာကဟိုတကယ်ဟိုပေါ့နော်အရေးချင်းရှိတဲ့သူတွေကိုဒီမွေးထုတ်ပေးရပြိုင်ပွဲတစ်ခုပေါ့နော်ပြီးတော့များသောအားဖြင့်ဒီမြန်မာအိုက်ဒေါ်ကညီမတို့ဒီမြန်မာတိုင်းငံလုံးကပရိသတ်အခိုင်အမာရှိရပြီးတော့အရန်အားပေးကြတယ်ပရိသတ်ချစ်ခင်မှုလည်းအရန်ရကြတယ်ဆိုတော့မြန်မာအိုက်ဒေါ်ကိုညီမဒီပြိုင်ပွဲမပြိုင်ခင်ကလေးကမြန်မာအိုက်ဒေါ်
တော့ကိုလည်းစိတ်အားထက်သန်ပြီးတော့ဒီမြန်မာ Idol Season 4မှာအဲ join ပြီးတော့ဗောနော်အကောင်းဆုံးရှင်ပြိုင်ပါဝင်ရှင်ပြိုင်ခဲ့ဖြစ်တာပါရှင်ဟုတ်တော့အနေနဲ့ဗောနော်ကျွန်တော်အရင်တော့ကတော့ဟိုကျွန်တော် Amplex ဆိုရဲဒီတယောက်ဗောဒါပေမဲ့မြန်မာ Idol ဒီရောက်လာတဲ့အချိန်မှာကျွန်တော်ရဲ့ lifestyle လေးပြောင်းသွားတယ်ဒီကြရဲ့တကယ်ကျွန်တော်တို့1 2 3ကိုတကယ်ပြန်ကြည့်ကြည့်လိုက်တဲ့အချိန်မှာမြန်မာ Idol ဆိုတော့ကျွန်တော်တို့ content စံတိုင်းကိုတကယ် promote လုပ်ပေးတယ်အကောင်းဆုံးပံ့ပိုးပေးတဲ့နေရာတစ်ခုဖြစ်တဲ့ကျွန်တော်တက်မှတ်လို့လာဖြစ်ပန်တာပါပြီးတော့ကျွန်တော်တို့တကယ်ဟို content စံစီမှာရှိတဲ့အဲတို့ရဲ့ talent တွေကိုလည်းတကယ်ချပြလို့ကောင်းတဲ့နေရာတစ်ခုပေါ့နော်ကျွန်တော်အဲ့လိုပဲထင်ပါတယ်ဟုတ်အဲ့ဒီအတွက်ကအခုနောက်ပိုင်းအရပေါ့နော်အရင်တော့ကတော့ယောက်ျားလေးရဲ့ဝင်နိုင်ရ main ကလေးက voting ပေးမယ်ဆိုတော့အခုလည်း main ကလေးအားလုံးကလည်း main ကလေးအချင်းချင်းချစ်လာကြပါပြီဆိုတော့အဲ့တော့ကို့အတွက်အားတက်တယ် main ကလေးတွေကိုလည်းအားပေးကြမယ်လို့မျှော်လင့်နေဆိုတော့ညီမတို့အားတက်တယ်အကောင်းဆုံးကြိုးစားတော့မှာပါရှင်ဟုတ်ဟုတ်ညီမကအခုဒီဒီပြိုင်ပွဲထဲကိုရောက်နေပြီဆိုတော့ပေါ့နော်ဒီရှေ့ညီမအရှိကလှုပ်ထားတဲ့အနုပညာအကုန်လုံးညီမရက်ဆိုင်ပြီးတော့မှညီမဝါသနာပါတဲ့နေရာတက်နေရအောင်ညီမဒီထဲကိုလုံးဝပြစ်ပြီးတော့မှအချိန်ပေးပြီးတော့ဝင်ခဲ့ရဆိုတော့ဒီဘက်ကိုပဲအချိန်ပေးပြီးတော့ပဲညီမရှေ့ဆက်ပြီးအကောင်းဆုံးကြိုးစားသွားမှာပါတချင်းပိုင်းကိုလည်းတချေတွေတင်ပြပေးရအောင်လည်းအကောင်းဆုံးကြိုးစားပြင်ဆင်ပြီးတော့မှညီမအကောင်းဆုံးကြိုးစားသွားမှာပါရှင်ဟုတ်မြန်မာ idol ကိုချစ်ကြတဲ့ပရိသတ်ကြီးရောညီမတို့ချစ်ခင်အားပေးနေကြတဲ့ပရိသတ်ကြီးပေါ့နော်ညီမတို့ပြိုင်ပွဲဝင်နေအကုန်လုံးကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးတယောက်ချင်းစီတိုင်းမှာအရေးချင်းကိုစီနဲ့ပရိသတ်အားလုံးကိုညီမတို့ရှင်ပြန်ပြီးတော့ပြိုင်ပွဲဝင်ကြမှာဖြစ်တဲ့အတွက်ညီမတို့တယောက်ချင်းစီတိုင်းကိုချစ်ခင်ပေးပါအားပေးကြပါပရိသတ်တိုင်းကပေါ့နော်ညီမတို့ပြိုင်ပွဲဝင်နေအတွက်အရန်လိုအပ်တယ်အားစီတစ်ခုပါလို့ညီမတို့ချစ်ခင်အားပေးကြပါဦးလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်တို့ပြိုင်ပွဲဝင်တိုင်းကိုချစ်ခင်ကြတဲ့ညီမတို့ကရှိရပြိတ္တတွေရောနည်းနည်းရက်ကနေနိုင်ငံတကာကနေအားပေးနေကြပြိတ္တတွေအကုန်လုံးကျွန်တော်တို့မြန်မာ idol connect site 17 ရောင်းလုံးပို့ပြီးချစ်ပေးကြပါကျွန်တော်ရဲ့အမှုပညာကို talent တွေကိုအတိမတ်ပြုပြီးအစီအစဉ်အတက်24လောက်ပို့ပြီးချစ်ပေးကြပါလို့